တရားရောက်ကကိုယ်ကိုနားလည်မှုလွှဲရင်ချက်ချင်းရှင်းပြခြင်းနဲ့ကိုယ့်ဘောမတရားပြောတယ်လို့ခံစားရင်ချက်ချင်းတုံ့ပြန်ခြင်းနဲ့ကိုမှန်တယ်လို့ထင်တယ်ချက်ချင်းသက်သေပြခြင်းခဲ့ရပါတော့မိသားစုထဲမှာတခုခုဆိုဆက်ထိမခံနဲ့ပကန်းနဲ့ပြန်ပြောမိတာဒေါသတကြီးနဲ့တုံ့ပြန်မိတာတွေကကြာလာတော့ကိုဒါဖီကိုမဖြစ်တော့ဘူးကိုကချက်ချင်းနိုင်ခြင်းနဲ့စိတ်ရှင်းပြခြင်းနဲ့စိတ်နဲ့ရှားအုံနောက်ထံမြန်သွားတဲ့အခါမှာခဏတော့အနိုင်သွားတယ်ဒါပေမဲ့ကိစ္စသေးသေးလေးတွေကနေပြဿနာကြီးကြီးတွေဒီကူးဆက်သွားတတ်တယ်ပေါ့နော်အိမ်ထဲကအေးချမ်းမှုကိုကိုယ်တိုင်ဖြည့်ဆည်းမိတယ်လို့မျိုးဖြစ်သွားတတ်တယ်မလိုအပ်ပဲစိတ်မကောင်းဖြစ်ရတာတွေနာကျင်ရတာတွေဖြစ်လာတတ်တယ်နောက်ပိုင်းမှာစဉ်းစားမိလာရပေါ့နော်တခါတလေဘဝမှာမလိုအပ်ပဲပြဿနာအများကြီးဖြစ်ရတာကိုမလို့ဆိုတာထက်ကိုယ့်ရဲ့ဒေါသကိုချက်ချင်းထုတ်ပြလိုက်မိတယ်မစင်မကျင်စကလုံးတွေကြောင့်ပဲဒါမျိုးအမြင်မှန်ရဖို့ဆိုတာကချက်ချင်းဖြစ်လာတော့မဟုတ်ဘူးအတွေ့အကြုံတွေဖြစ်ရတွေလူပုံကိုယ်တွေများစွာကိုကြုံတွေ့ဖြတ်သန်းခဲ့ပြီးမှသင်ယူခဲ့ရတာမျိုးပေါ့နော်အဲ့တော့အမြင်မှန်ရသွားလို့လုံးဝပျောက်သွားလားဆိုရင်မပျောက်ဘူးဒါပေမဲ့စင်ကြင်ထက်လာတယ်ရှားသိမ့်မမြန်တော့ကိုဒေါသကိုချက်ချင်းပေါက်ခွဲပြဖို့ဆိုတာမခက်ပါဘူးအဲ့ဒါ reaction ပေါ့နော်အဲ့ဒီဒေါသကိုထိန်းပြီးစဉ်းစားနိုင်မှုကပိုခက်ခဲတယ်ဒါကတော့ response မတူဘူးပေါ့နော်တရားကကိုယ်ကိုနားလည်မှုလွဲတဲ့အခါဝေဖန်တဲ့အခါဒါမှမဟုတ်မတရားပြောလာတဲ့အခါမှာချက်ချင်းတုံ့ပြန်မှုတဲ့ကိုအရင်မေးကြည့်ပါဒီစကားကိုပြောလိုက်ရင်ကိစ္စပြီးသွားမှာလားဒါမှမဟုတ်ပြဿနာပုံများလာမှာလား तू ကိုယ့်ရဲ့ရှင်းပြမှုတွေကိုနားလည်နိုင်တဲ့ brain level ရှိရလားတချို့စကားတွေကပြောဖို့မထိုက်တန်ဘူးလေနော်တချို့ခံစားချက်တွေတချို့အမြင်တွေကဖွင့်ဟပြောပြဖို့မလိုအပ်ဘူးတချို့လူတွေနဲ့ထိမ့်တိုက်တွေ့ဖို့အဆင်မပြေဘူးလိုက်မရှင်းပြနဲ့လိုက်မပြောပြနဲ့ကိုယ့်ဘက်ကပြီးပြီဆိုရင်ပြီးတာပဲလေနော်ကိုယ့်ဘာသာကိုသိနေကိုပဲလိုတာသိရင်ပဲလုံလောက်ပြီအဲ့ဒီလိုအမြင်လေးတစ်ခုရလာဖို့ဆိုတာကဘဝမှာမလိုအပ်တဲ့စကားလုံးပေါင်းများစွာနဲ့အရှုံရှင်းတွေကိုတားဆီးပေးနိုင်ပါလိမ့်မယ်နော်ဘာလို့လဲဆိုတော့လူအများစုကစကားမြန်မြန်ပြောနိုင်တာချက်ချင်းပြန်ခြေပနိုင်တာကိုပဲငါအုံနောက်ကောင်းတာပဲလို့ယူဆတတ်ကြတယ်တကယ်တမ်းကျတော့ပညာတွေအရင်တက်လာတဲ့အခါမှာစကားနဲလာတာကပို့ပြီးတော့ထိရောက်တယ်ဒေါသထွက်လာတဲ့ကြားလိုက်တာနဲ့တချို့ကကြားလိုက်တာနဲ့ပေါ့နော်ချင်းချင်းတုံ့ပြန်နေချင်းချင်းပြန်អော်တယ်စာရီရိုက်ဖို့တယ်သူတို့ရဲ့ရှာအုံနောက်ထဲအမြဲအစင်လေးဖြစ်နေတတ်ကြတယ်ရှေ့ရောက်နေတတ်ကြတယ်ပေါ့နော်ဒါမဲ့ဉာဏ်ရည်ဆိုတာကအမြဲတမ်းတုံ့ပြန်နိုင်စွမ်းလို့တခုလေးပြောလို့မရဘူးတချို့အချိန်တွေမှာအနိုင်ယူဖို့ပြန်ပြောဖြစ်နေတာထက်နားထောင်ပြီးလိုက်တာကပိုပြီးဉာဏ်ရှိရရောက်တယ်နော်ကိုမှန်ချောင်းတက်တည်ပြဖို့စူးစမ်းနေမဲ့အစားAACC လက်ထွက်လာတာကလူပီသားတဲ့လူအတိုင်းဝိုင်းမှာလူယဉ်ကျေးမှုရှိတယ်လို့ပြောလို့ရတာပေါ့နော်တောင်တွေကခိုင်မာတယ်လို့လည်းအော်မနေတဲ့တက်ကြဘူးတပ်ပင်တွေကလည်းဘလောက်မြင့်မာတယ်လို့လိုက်ပြောမနေတဲ့ကြဘူး